इंगला वालो ना शीले मा सावा बोलो भी नहीं आले बासु बाप बोले ना ना तो मिया रहा बासु बच्चा उन्हें पियान तला भी खुबेर आसे के कोसी लाना देखो साफ़ा ने बासुला ने बास साफ़ा जो भाव जो बनो खुबेर ले कोसी लाजो खुबेर ले साफ़ा जो ना चांसिया बोले ऐसी में चांसिया वो मंदिर तो भी लेंगे लोग ने ना बोले ऐसी हो में ना सब बोले ऐसी में तो रे कोई तो भाई क्या ना तो ก็มาเจตุบาตะเลอุ้ยเมงลามาเปียคนนี้มีสิไลฟ์ขึ้นอ่ะจ่ายเนาะคนนี้อ่ะเตวยเนี่ยหล่นไม่เอาซะไม่หล่นเนาะนี่อ่ะแหละอันนั้นเลยไม่เปี่ยวรู้กูเองเนาะจนเราชื่อเตวยเนี่ยไลฟ์หล่นไม่เอาแล้วถ้ากูบังกูหล่นไม่หล่นเนาะไม่อ่ะเตวยนี่ปี้ตัวเลยแกบลูโลบัวเลยหล่นไม่เอาแล้วเนี่ย มีดมอจูพัวบาซูลาโอเคป่ะบาซูลากูมาฉลาวตะตะกาตาပဲရှိပြေเนาะသူရိုက်လို့တော့မရသေးဘူးတင်ပြီးလို့ရတယ်အဲ့ဒါမျိုးခက်နေရနောက်ဘယ်လောက်လဲဘယ်လောက်လဲ 1 2 ပါပြီးတော့ရရရတမင်းနေရာမှာခတ်နေရပြီဟုတ်တယ်ဘာကြီးလဲဝေးချနေရနော်ဘယ်ကတက်တာမို့သူကတအားဆာနေကောင်းနေကိုကောင်းတော်လေးမင်းဝင်နော်မတွေ့အောင်ကြာပြီကိုမင်းလာမှာပါအဲဘာဆိုလားအဲ့လိုမဟုတ်ရိုက်လို့တော့မရတော့ကစားလို့ရရနော်သူဆောက်ကောင်းပါတယ်ဟုတ်ကဲ့နော်အစိမ်းဝန်းဝန်းခတ်မလားဘယ်အစိမ်းကိုပြောရလဲအစိမ်းတော့မတွေ့ဘူးဒီမှာအပြာတွေပဲတွေ့တယ် นายเล้งอยู่จนมาเปี่ยวอยู่จนมาชื่อเลยเปี่ยวนี่มิงลาบาเปี่ยว24บานะผัดยูทูเปียเนาะเอ้าเราก้าวเลยเปียเนาะตลอดเว้ยล่ะชิ้นปอกดายังก้าวเลยเปีย กับลูดีลงกับลูดีลงพวกอ่ะปี้ว่ะอีกเปียเนาะมะเนี่ยขัดตัวอะไรไล่ล้นลงไม่ได้เนาะหอบป่ะเนาะสุดเจเนี่ยจ้องเสียบาอุ๊ยเปียงกล้ํามาแล้วล้อเสร็จไม่เข้าตัวอีกเปียเนาะตัวอ่ะเปียมาตัวนี้ซิ้นได้บาเลยสตอกกินนี่แหละยောက်ล่ะบาเปียตะเมยแยกตาเลยสตอกกินตอซินมาอ๋อหรอล่ะกูจําไม่ได้ยุใส่บากูน้องเล้งหมด ไฟ 2 บา25บาเปียเป็นมาแล้วสรยังกงมาบาเปียมาตัดเลย 35 บาอ๋อโอเคบาไอ้อีนี่เนี่ยบายังกงมาบาเปียยูวินสรเจตุบา three five อ่ะหมัดตะเดเนี่ยโอเคครับเนี่ยเสียเลี้ยวมันแน่อู้อย่าล้อเลยเนาะเสียงกูมาขัดอ่ะบากูไม่ว่าเองเนาะโอเคกูบุ้ยโอเคบาไอ้หยังเปียจ้ายเปียเนี่ยเสียเลี้ยวบาหมดเนาะตุ๊กกูเล่นจริงกันลงนี่บาเลย เปียวล้าตัวจี้တော့เนเน่ป่าเลยเปียเนาะจี้ป่าပါတယ်ဟုတ်တယ်ဘလူကပလူမရဘူးလေးဆရာလေးဝန်းဝန်းเนาะအဖေအဖေဟုတ်ပါဘူးเปียเนาะထောက်ကြမှာမဟုတ်ပါဘူးဒီဘက်မှာပါ
ကျွန်တော်အဲ့လိုမျိုးချင်းပွဲတွေမတုံးတတ်ဘူးပြကျွန်တော်လည်းတိတ်မတုံးတတ်တယ်နော်ဟေးကောင်းတဲ့လူနိုင်ပါပဲအကာဆိုရေခက်တော့မခက်ဘူးဆရာလေးကနော်ဒီမေဆဲကမစ်တို့ပြည်စုံမစ်တို့လိုက်ဘာမဆိုင်ညာမဆိုင်လိုက်တွင်းနဲ့ကောင်လာဆဲနေလူကောင်ကကောင်းတူတူလာလာပြီးဆဲဘာမှဟုတ်တာလည်းမဟုတ်ဘူးဝမ်မဟုတ်ပါဘူးကိုဘာလဲဝဲရှိတာနဖိုက်ရေကိုအပွဲကစားကြင်လို့ရနောက်ပွဲတော့ရှိတယ်ဗျသူတခြားတော့မသိဘူးဗျနော်ဘလူဘလူဖြစ်မလဲမသိဘူးကော်စီလာရှိရဆရာလေးရှိရဘာဆိုလားတော့နော်ကပ်ဘလူတို့ဆာဖာတော်စင်ရှိမယ်ခလေးလေးရှိမယ်ဒီမှာတော့လို့တော့ရလားတာနဲ့ကိုပိုင်းနေနိုင်လေးဦးရေလက်ဝဲတမားယူပေါ့နော်ဟုတ်တယ်ဆာဖေးပေါ့တယ်ဗျ75ပါမချိန်ဝါကြီးရနော်85ပါတဲဝဲလို့တယ်မရှိသေးဘူးကတဲဝဲတွေကနော်ဒီပတ်စနေတွင်းဝင်လို့ရှိမယ်ကလေးတော်စင်ပွဲတွေတဲဝဲရှိတယ်တဲဝဲဆက်ထားတယ်နော်ကလေးလေးနဲ့တော်စင်နဲ့ညီညီကျေးဇူးပါဘယ်နာကွင်းလဲဆိုတော့ကိုရန်ကုန်ကွင်းပါဗျအမှတ်ပြောပေးပါ58ပါအမှတ် 85 ပါစာပြချင်းသွားပြီနော်ဆဲပါသေးကိုနောက်လေးမွေနော်ကျွန်တော်ဆဲရင်ဘန်းလိုက်တယ်ကျွန်တော်ဘလိုင်းလာဆဲကဟောကောင်းပါလေကော်စီလာကိုကိုချစ်လေ58ပါဘာရဲ့ဘနလာဘာရဲ့မွေးကန်နေနေပြီဗျနော်ကောင်းတဲ့ရှင်ဆရာလေးလည်းရောက်နေပြီဆိုတော့ဆက်ပွဲတွေရှိမှာပါနော်ကလေးတို့တော်စင်တို့ဒီမှာလိမ့်မာလေးတို့နော်ဘာဆိုလာကက်ဘလူးတော်စင်စာဖာကောင်းပါလေကွာပွားတက်သွားဘော်ကြီးပွားလို့ပဲညာဟုတ်ကဲ့ပါခြေသူတင်ပါလေဟုတ်ကဲ့ကိုရဲကြီးမေးပြီးမယ်နော်ခဏနေရရင်သူချင်းခန့်နေလို့အောင်ပြတ်သွားမှာဆိုလို့ဟုတ်ကဲ့ကဲကဲကောင်းနေပြန်နော်ကလေးလေးတော်တင်ရဘလူးလဲလဲဆိုညောင်လေးပြီးဘက်ရပဲဗျနော်ကျောင်းဆရာနဲ့အကင်ဖြစ်ဖို့များလားဆိုတော့ဖြစ်ဖို့တော့များတယ်ကွဟုတ်တယ်အကာဆိုရေကိုကြီးကမန္တလေးမပြောင်းအောင်မဆရာလေးကိုထွင်းပေးနေရနော်ပြင်ပြီးဆင်းပေးနေဆရာလေးနဲ့ကုံမင်းလာလိုက်မယ်ကွာစိန်မှာကိုရဲကြီးကနော်ဆရာလေးနဲ့ကွာစိန်နဲ့တဲ့သူနဲ့ကပ်ဘလူးနဲ့တချက်တိချမလားတဲ့ချတယ်လို့ဒီကြောကွာစိန်ကြောသူကြောနော်ကိုရဲကြီးကြောတဲ့ကိုရဲကြီးမရဘူးတဲ့ကျွန်တော်မေးပေးတယ်ဟုတ်ကဲ့ပါကိုကျော်ကျော်ရေကဲကဲအဆင်ကြီးပါကိုမင်းတဲဘွဲစနေနေ့ပါဗျာနော်ကိုမင်းတဲဘွဲစနေနေ့ပါ21ဘွဲကိုရဲကြီးနဲ့လို့တံပြားကြီးနဲ့တဲထားရတယ်အဲ့ဘွဲကတူတူချတာလေပါတော့ဘွဲဟိုမှာကျန်ရေရှိတော့ကလေးလေးတော်စင်နဲ့အခုညောင်လေးပင်ကဘက်ကပဲကျွန်တော်နာမည်တော့တခြားမသိသေးဘူးမဘလောက်လဲကုလေးမဘလောက်လဲ90ပါအမှတ်မကွာဘူးပြ3မှတ်ပဲကွာရနော်ဟယ်လိုလေးကျပါစောင်းချာနဲ့ငပိုင်းခွင့်ဒါပြောလို့မရဘူးသူတို့ခက်မှာမဟုတ်အဲ့ဘွယ်ဖြစ်မှာမဟုတ်နော်ဟုတ်ကဲ့ပါကိုပြောကျေးဇူးပါနော်ကောင်းပါတော့ကွာတင်ထားချေခွင့်ရတယ်နိုင်စစ်ပါဤယတနာကျော်ဤမင်္ဂလာပါဗျဘယ်လိုလားမောကြီးရေဟောကေကေဟောတားကောင်းတယ်ကွာဖွတ်တယ်
နိုင်စစ်ပါစစ်နိုင်ပါအဲတဲရဲတို့မလာဘူးလားတဲရဲတို့လာမယ်ထင်တယ်ကိုကြီးနော်မှတ်တယ်7 night မှာကိုရဲ့ကတ်နာဖေးဟုတ်ဟုတ်ကတ်ကြီးဘလောက်ကိုချမ်းကြီးဘလောက်ကြီးလဲဆိုနည်းနည်းပပပါပဲသူတို့ကဲဘလူးနဲ့ငါပိုင်နေဝဝပွဲလောတဲ့တာမဖြစ်သေးဘူးနော်ချမ်းဝင်အောင်နောက်ပေါ့နောက်ကြရင်တော့ရေရေလောင်းလိုက်လေးမှာအသေးရှိရေလောင်းလိုက်လို့မင်းလည်းလုံးမိုက်တာလိုက်မှာရေလောင်းလိုက်ကိုရဲကြီးနဲ့လို့တံမြာသီးနဲ့လို့နော်ကိုရဲကြီးနဲ့တံမြာသီးနဲ့တဲ့ကိုကဆံပြောတယ်ဆက်ထားပြီလားလို့နော်ဆက်ထားပြီလားယူရဲယူရဲထွက်ခဲ့ပါလို့ယူရဲထွက်ခဲ့ပါတဲ့ကိုရဲကြီးကိုကြာနေပြီယူရဲကနေကိုရဲကြီးယူရဲထွက်ခဲ့ပါတဲ့တော့ပြင်ရောက်လာခဲ့ပါလို့ချင်းခဲ့ရင်ဖုံးပြောတာတော့မခက်နိုင်ဘူးကိုသမိုင်းနဲ့မဟုတ်ဘူးပြမဘာကြီးကတဲတွေဝင်သွားလို့နှလုံးနဲ့ကြည့်စမ်းပါခဏနားနေအဲငါးဘေးနှိပြမိုးကြီးရေကိုကြီးရဆာဖာနဲ့ဝန်ဝန်ကျွန်တော်ချင်းမခတ်တဲ့ဟုတ်ပဲကိုကိုချစ်လေချစ်ပါပါဘူးကျွန်တော်တော်သိမှာတော်သိစီမှာလို့ဟုတ်ကဲ့ပါအကုန်အားပေးပါနော်ကစားသမားတိုင်းကိုအားပေးပါကိုကြိုက်တဲ့ကစားသမားလည်းကိုအားပေးလို့ရတယ်ဟုတ်ရင်းနဲ့ရင်းနဲ့ပတ်လိုက်လေအမေစိတ်ဟူလိုက်ပြအောင်ဟောဟုတ်ကဲ့အဲ့ဒီနေရာတော့ချင်းသမားလည်းသူကခတ်နေတာဆိုတော့ဟုတ်ပါတယ်ဘာကြီးကြွလို့မရအောင်နော်စားဖားကြောင်နဲ့ဆက်ထားတာပါအဲပတံမလာသေးဘူးပြလို့ရတယ်နော်အဲပိုက်ကတေးရဆိုတော့ခြေစားပိုက်မှို့လို့ကိုကြီးနော်ခြေစားသမားတွေက national ပိုက်နဲ့မလို့ national ပိုက်ကြတော့ဗျံကြီးတယ်ဗျာသူက national block ပဲကာဒီမှာကြတော့အနှိုက်တွေပါဒီပိုက်ပေါ်ပြန်ပြီးခုံပြီးပြန်အကျတွေပါကြတော့ပိုက်နဲ့ထင်ဖောင်းပါဆိုလို့ဒီခြေသားပိုက်တွေက၄ကွက်ပဲများတယ်။၄ကွက်၃ကွက်ကွက်ကြည့်တာ။ဟုတ်ကဲ့ပါနော်။မင်္ဂလာပါကွေ။နေရာနည်းနည်းပူသေးတယ်နော်။နိုင်ဆယ်ပဲမှာเซเว่นไนมาเปียจนเราเนี่ยวางๆขัดลงไม่เอาจนเราบดุมาเดี๋ยวคลีดาไม่นานจนเราชิงขัดเอาวาตาปาแต่ไม่ขัดแต่ละไนเซเว่นไม่เล่นจริงๆเราอย่าอึดแย่ๆจ้ะเราเนี่ยเอาไปอัพไปมันขัดแต่ลูกดิกูดูละแล้วมาทาดิแล้วอะยิงดิအဲ့တော့လေ။အဲ့တော့ဘာကြီးကဖွားရဲလို့မရဘူးနော်။သူ့ဆောင်ရမရိုက်ခိုင်းသားသေးဘူး။နေပါပဲထိမ့်ဆော့ခိုင်းတာ။ချောင်းသေးတော့မဟုတ်ဘူးကြာဒီကဒီကတဲချမ်းပဲပေါ့။ကိုယ်တဲကွင်းလောက်ထားတာ။နှုံးတဲ့နှုံးတဲတွေပေါ့နော်။ဟုတ်တယ်ဗျဆရာလေးကဝမ်းဝမ်းရမ်းကောင်းနေပြီနော်အဲ့မထိုင်းလေးကိုစိန်ခေါ်ပြီးခတ်နေတာကောင်းမြင်တန်းလာတယ်ဗျတော်စီသူရေကျေးဇူးပါသာဘချင်းချွေးရမ်းကောင်းတော့ကွာလက်ဆဲပဲမှာ
7 lap ba bya RC pa de bya no ku ba khana thot wa de la lai me chang sia khat ma bya no lo se pwe ma set de di pwe bi ma set ma chang sia pwe ya hne me me no ကိုမင်းလာပါတယ်เนาะအပြင်ခဏထွက်သွားလို့ဒဲကွင်းလဲတော့ရန်ကုန်ဝကွင်းမှာကိုဝေးပါတယ်ကွင်းကချော်နေဆိုအခုနှုံးတဲ့ထက်လိုက်နှုံးတဲ့ကြိုင်နှုံးတဲ့ကြိုင်ကျစ်သွားသွားမယ်တဲချင်းအသိမဝင်နှုံးတဲ့ဆိုတော့မြေကြီးမိသားနဲ့နဲ့ပါတော့လေဘယ်လိုပြောရမလဲနှုံးပါတော့စိတ်ဝင်ကြိုင်ကြစ်သွားတော့ဆိုညီအောင်ရင်ဘာမှဖြစ်ပါဘူးကဟုတ်တယ်ဘာကြီးတက်လို့မရအောင်နော်စားဖတ်တဲ့ဘောတက်ပါလိုက်ကြောချင်းချစ်သူဆရာလေးအပိနေပါဟုတ်ကဲ့အပိပါเนาะဆရာလေးက17လပိုင်းတော့ဖြစ်မယ်အကိန်းနဲ့ပွဲဆက်ထားတယ်တေတော့မတေရသေးဘူးเนาะဖြစ်သွားရင်တော့ရန်ကောင်းတော့ဗျာနော်လေးပွဲကောင်းနေကြည့်ရမယ်ဝမ်းဝမ်းပွဲလေးဆေးရလဲဒီမှာရန်ကုန်မှာလာခတ်ဖို့ရှိရယ်เนาะโอเคပါ Go City ပါเนาะ Boy Fnet Go City ပါ7 lap မဟုတ်လားလက်7မှာအော်ချစ်သမားတွေအားလုံးအားပေးပါညီနော်တန်းနိုင်ထုံးရေကွာနေချင်းမထိသေးဘူးလေဟုတ်တယ်ဗျမှတ်တယ်17မှာခဏခဏခဏမထိပါကိုရဲကြီးတောက်ကြည့်လားရွာပြန်ကြည့်လားလို့ကိုရဲကြီးရွာပြန်ရောက်ဟိုနေကောမန့်တော့မတွေ့တော့ကိုရဲကြီးကွာတဲ့ချင်းမထိသေးဘူးတဲ့ဟုတ်တယ်ဗျကွာတဲ့ချင်းသိမ့်မထိဘူးသူက AC ပဲချင်းတူမဟုတ်ဘူးနည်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 းပါတယ်လို့ဝင်ခတ်တာဟုတ်ပါလားကွာတဲ့ဖာရခမလားညအဲ့မော်ဘီလောင်းချမှာညမပလန်ပတ်လိုက်မျက်လုံးတည့်ရင်ဆွတ်ခနဲ့ပုတ်လိုက်တဲ့တဲ့ချိုက်ပါဟုတ်ကဲ့ဆလုံးတို့ဒီပြန်ရဲလေးဒီဘာကြီးတော့ယူထိုးတယ်ကြည့်နေဟုတ်တယ်ကျွန်တော်တို့ကတော့မင်္ဂလာတော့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 ကျော်တင်ကျော်တင်ထက်ရေကျော်ကျော်ဟုတ်ကဲ့အားလုံးအားပေးပြန်နော်မှတ်တယ်82ပါရရရရရရဝေးပါတယ်မှတ်တယ်92ပါဗျမှတ်တယ်လက်တူပါကွန်မြင့်တန်းလာပါတယ်
ตู้ละบ่เปียเฮ้ยเฮ้ยบ่ได้เฮ้ยเฮ้ยหอบละบ่หอบละเล็ดหอบบ่เปียมาตะเร1หอบบ่เฮ้ยเฮ้ยเฮ้ย1มาก็ไปได้อาเทมลาอูเปียวันหอบบ่ဟုတ်ကွာမာစားတယ်တော့ထူးနေမှာအေးနာလာစားနေငါဝမ်ပွိုင်မာอาการซวยหอดเลยครับดีมั้ยละป้ายวันมาค้องมาแล้วก็วุ้ยยะนี่ฌานกองอ่ะหล่นเนี่ยบาวันป้ายมามาตะเด2พอยต์มาชาลีไม่ขัดเตียวเปียนอกก็ป่วยเสร็จออกมาโหโหพอยต์มาหมัดตะเดโหพอยต์มาไปเข้าบ่าแม่เต็มกว่าเว้ยเนาะตะหมัดไปกว่าเลยปอยเข้าบ่ากล้องเราเตช่าฉิ่งไปท่าบ่าเลยจนอเลเต็ดๆบ่าเนาะไลน์ไม่กล้องลงขึ้นเลยมั้ยเฮ้ยๆโอเคเข้าไปมาป้อยหอบบ่ฮะหอบป้อยมาเด้อหอบป้อยเอ้ยโอเคด้วยเล็ดออกมาจูซินมาบ่ายเนาะเล็ดๆๆเล็ดๆเล็ดออกเปียเนาะจูซินมาบีเนาะออกๆๆโทรยาบีเล็ดออบาเล็ดออซาเวชัยมาเปมาเป็นนี่ยูทูบWพ่นเลยไม่ผิดเลยไม่เหลวอยู่เปียชาเลียก็ยูทูบก้องเลย1แล้วบ่าหมัดตัดเด
ไอ้อ่ะกูสวยลงชนะลงไม่เอาเนี่ยวันมาใช่แล้วอ่ะกล้องเราซ้อมอ่ะตอนนี้ไม่ติดอ่ะมีที่ไม่ได้อ่ะเดี๋ยวมาวันแล้วป่ะเนี่ย sabe chai ma lat wa ma wan la ไป गांव ทัวร์ก้าวมาเนาะจู้แหละบามัดแต่เลยหุบแหละบาคุณมีเปี่ยวนี่หุบเลยคุณมีลาเลยเนาะแล้วหุบบ่ ละบ่เป๊ะละบ่เป๊ะซาเป้เฉยมาละหุบบ่ละหุบอาสิลาเลยมั้ยเนาะก้าวถ่ําไป ละบ่กิริบียောက်နေရကိုဇော်ကြီးမသိဘူးကကိริบียောက်လာမယောက်လာတော့ကြပါတယ်လက်ဟုတ်ပါဗျဟုတ်ခေါ်လိုက်ဝိဟေကိုယောက်ချလာဘူးလားကိုပြီးဇော် ပါရှာပါလေခွာဟုတ်လဲပါမတက်တယ်ပွိုင်းလဲပါလက်ပွိုင်းမှာ ဟုတ်ပါတယ်နေရိတ်နေပြီနော်ဝူနေနဲ့အုတ်နေတာအုတ်ဆန်းတိုင်းလေးဖြစ်နေပွိုင်းလက်ပါပွိုင်းလက်ဟုတ်ပါတယ်၃ရောက်ဖိုက်တာခေါ်စီလာပါဗျာနော်လက်ပွိုင်းမှာ ကိုယ်တော်ကြီးကျေးဇူးပါဗျာနော်အပေးပါလိုက်တွေအများကြီးရှိရေနော်6ခု9ခုလောက်ရှိပွိုင်းလက်ပါကျေးပါပါဘီစဖောက်နိုင်ပါနော်ဘာဆိုလားလို့ဟုတ်တယ်ဗျာနော်ဒီဘွဲ့တော့ safa basula nai wa ba de no chang sia pwe le no ma si yom mae tin le set ni ya le pin hlet me no a lo mae chi ti ma de so ba i nai wa